ကလေးလေးတွေအိယာဝင်ကြည့်ကြရတဲ့အကြောင်းကိုပြောပြပါမယ်နော်ဒါကကလေးတွေအတွက်အရန်ကောင်းတဲ့အရာပါဘာကြောင့်လဲဆိုတာရိုးရှင်းရှင်းလေးရှင်းပြပါမယ်တက်ကိုကြီးထွားဖို့အရန်လိုအပ်တယ်အိပ်ပျော်နေတဲ့အချိန်မှာကြီးထွားဟော်မုန်း growth hormone အများကြီးထွက်လာပါတယ်ဒါကြောင့်ကလေးလေးတွေကိုယ်လုံးကိုယ်ပေါက်ကောင်းကောင်းကြီးထွားလာနိုင်တယ်အိပ်ရေးဝဝမအိပ်ရင်တူတောင်းလာနိုင်တယ်လို့ဆရာဝန်တွေပြောကြတယ်နဲ့အုံနောက်ကတင်ယူပြီးအပြည့်လာတယ်နေ့ဘက်မှာကလေးတွေကစားရင်တင်ယူရင်အုံနောက်ကအလုံများနေတယ်ညအိပ်ရင်အုံနောက်ကအဲ့ဒီအချက်လက်တွေကိုစူးစီးပြီးမှတ်မိအောင်လုပ်ပေးတယ်အိပ်ရေးဝရင်နောက်နေ့ကျောင်းမှာအာယုံစိုက်ရတာပိုးလွယ်တယ်ဉာဏ်ရည်လဲကောင်းလာတယ်3စိတ်ချမ်းသာပြီးချစ်စရာကောင်းလာတယ်အိပ်ရေးမဝရင်ကလေးတွေစိတ်ဆိုးလွယ်တယ်ငိုလွယ်တယ်စိတ်မရှိဖြစ်တယ်ဒါပေမဲ့အိယာဝင်ကြည့်ကြပြီးအိပ်ရေးဝအိပ်ရင်နောက်နေ့ပျော်ရွှင်တဲ့အပြုံးများတယ်မိဘနဲ့ကစားရင်ပျော်ရွှင်တဲ့စိတ်ဖိစီးမှုလည်းနည်းသွားတယ်ကိုယ်ခံအားပိုကောင်းလာပြီးဖျားနာတာနည်းလာတယ်အိပ်ရေးဝရင်ကိုယ်ခံအားစနစ်တန်မာလာတယ်အေးမိတာချောင်းဆိုးတာအဖျားတက်တာနည်းပါတယ်ရေရှည်မှာဆိုရင်အဝလွန်တာစီးကြိုတာစတဲ့ယောဂတွေဖြစ်နိုင်ခြေလျော့နည်းသွားတယ်လို့သုတေသနတွေကဆိုပါတယ်အဝလွန်မှုကာကွယ်ပေးနိုင်တယ်စောစောအိပ်ရင်ညဘက်အစာစားခြင်းစိတ်နည်းသွားပြီးကယ်လိုရီပိုမစားမိပါဘူးညနေမှအိပ်တဲ့ကလေးတွေမှာအဝလွန်နိုင်ခြေပိုများတယ်လို့လေ့လာချက်တွေရှိပါတယ်စောစောအိပ်ရင်ကိုယ်လေးချိန်ထိန်းချုပ်ရတာပိုလွယ်ပါတယ်6ညအိပ်ပျော်ရတာပိုလွယ်ကူလာတယ်ကလေးတွေပင်ပန်းလွန်းရင် second one လို့ခေါ်တဲ့အိတ်ချင်စိတ်ပြန်ပြောက်သွားတတ်ပါတယ်ည9-8နာရီလောက်မှာအိပ်ရဝင်ရင်တဘာဝအတိုင်းအိပ်ပျော်ရတာမြန်တယ်ညထတာနည်းတယ်မနက်စောစောထတာလျော့သွားတယ်ဒါကြောင့်ကလေးလေးတွေအိပ်ရဝင်ကြည့်ကြတာမဟုတ်ပဲသူတို့ကျန်းမာရေးဉာဏ်ရည်စိတ်ခံစားမှုအားလုံးအတွက်အရန်ကောင်းတဲ့အလေးအကျင့်ပါမိဘတွေအနေနဲ့ည9-8နာရီလောက်မှာပုံမှန်အိပ်ရဝင်ချိန်သတ်မှတ်ပြီးရေချိုးပေးတာပုံမြင်ဖတ်ပေးတာဖတ်ထားတာလုပ်ပေးရင်ကလေးလေးတွေပျော်ပျော်ရွှင်ရွှင်အိပ်ပျော်သွားကလေးလေးတွေအိပ်ရေးဝအိပ်ပျော်ကြပါစေမိဘတွေလည်းအနားယူချိန်ရပါစေနော်အခုလိုဘ ഹു တုတရစေတဲ့ဗီဒီယိုတွေကြည့်ရအောင် channel ကို subscribe လုပ်ပေးခဲ့ပါဦးနော်